ဒီသားစုထမင်းဝိုင်းလေးကျွန်တော်လာမှထမင်းစားလို့ရမှာအဲ့တော့ကျွန်တော်အဲ့ကားတော့ကျွန်တော်အောက်ပိုင်းသိမ့်မတန်ဘူးကိုသားကြီးရဲ့အချစ်ဆုံးညီတယောက်နေရတယ်ပါဝင်ရတယ်အဲ့တော့သူ့ညီလေးတို့သဘဲငင်လေးထည့်ပြီးကျွေးမယ်အခန်းကိုကျွန်တော်မပါသူရိုက်လို့မရအောင်သူ့ကသူလည်းဖြတ်မရိုက်ချင်အဲ့တော့ကျွန်တော်တော့စိတ်မဆိုးဒါပေမဲ့လိုပြောမလဲစောင့်နေရတယ်ပေါ့နော်ကိုသားကြီးပြန်စောင့်နေရတယ်အဖြစ်ပြဖြစ်တဲ့အခါကျွန်တော်လည်းရှူတင်ဟိုဘက်ရှူတင်ကလည်းပြန်သွားလို့မရဟိုဘက်မှာကိုရာဇာကြီးနဲ့ဖြစ်နေခါကြတော့ဟိုဘက်မင်းနဲ့ဒီဘက်မင်းနဲ့ဘာမှပြဿနာမရှိတော့ညာလေဟိုနည်းနည်းပေါ့နော်ဟာမင်းကဟိုဘက်ကြတော့သူအစောစောသွားဒီဘက်ကကြစောစောမလာဘူးအဲ့လိုတွေဖြစ်တာဟိုဘက်ထမင်းစားနှားနေတယ်ဒီဘက်ကထမင်းစင်းနားလာတဲ့ကောင်ထမင်းစားလို့မရရမရတော့ဟိုဘက်ကပြန်သွားတဲ့ကောင်ဒီဘက်ပြန်စားပြီဆိုတော့ဟိုဘက်ကတခါပြန်ထွက်လို့မရအဲ့လိုမျိုးအခက်အခဲလေးနဲ့မှတ်တရတွေတော့ရှိပါစေချူသန်းနဲ့ကျွန်တော်လည်းဘာမှမတော်ပါဘူးအဲ့ဒီအဲ့တော့ချူသန်းနိုင်တာအဲ့တီဗီမှာအဲ့နိုင်ငံတော်ချင်းဟွာလေးချင်းစုံနေကြပေါ့နော်အဲ့မိုးနှချင်းနေဆိုရင်လည်းပေါက်လာချူသန်းနိုင်ဆိုတာအဲ့ကျွန်တော်ဇီယန်နိုင်ဆိုတာသူတို့အမြင်နဲ့မေးမောင်းနှမလာဆိုအဲ့တက်ဘာမှမတော်ပါဘူးဆိုတော့ကျွန်တော်ရှင်းပြလိုက်တာပါကျွန်တော်ကလေဟိုဘန်ကောက်ကို17လောက်တောင်းမှာဆိုတော့ဗီဇာလောက်ရင်းနဲ့နည်းနည်းလေးတစ်ဖက်လောက်ကျိုးရောက်ဖြစ်တော့ရန်ကုန်ဟုတ်ဟုတ်တယ်ခင်ဗျာကျွန်တော်မွေးနေရတယ်နေပြီလေကျွန်တော်မွေးနေရ12ပေါ့12ဆိုဘန်ကောက်တော့ရောက်နေတော့အဲ့ချိန်မွေးနေအချိုလေးနောက်ရန်ကုန်ရောက်တော့ဖះလည်းဖူးနောက်ပြီးတော့ရွှေလုံးတော့လာတယ်နောက်ပြီးတော့ကျွန်တော်ဖုံးဖုံးပထမဖုံးစီကိုလည်းသွားပြီးဖူးလိုက်တယ်ခင်ဗျာဟုတ်ဒီစားတော့အသက်တစ်နှစ်ကြီးသွားတာပေါ့နော်အဲဆိုပြောမလဲဆိုတော့တစ်နှစ်နဲ့တစ်နှစ်ပို့ပြီးတော့ကိုကရှင်ကျက်လာဖို့ပို့ပြီးတော့လည်းဖြတ်တန်းလာဘဝလည်းပူကြလာတယ်နောက်ပြီးတော့ရှင်လုံးနဲ့ကျွန်တော်ရဲ့ဆရာတွေပြောပြတယ်လေဘလူးမောင်မပြိုင်နဲ့အခုကိုပဲပြိုင်ပါနော်ပြီးခဲ့တဲ့နှစ်နဲ့ဒီနှစ်နဲ့အခုပါလေခွာချလာတယ်အဲ့လိုကိုပဲပြန်ပြီးပြိုင်ဖို့အတွက်ပဲကိုပြန်ပြီးတော့စံထားတာပါနော်မနှစ်ကနဲ့ဆိုင်ဒီနှစ်ဆိုအသက်တင်းနဲ့ပူကြည့်ပါလေကိုပါလေပူလို့ဖြစ်လဲအဲအချင်းကုန်လာလည်းအမြပညာရလာဒါမှဥစ္စာရလာဒါမှမဟုတ်ဒီလိုကုလို့ရလာပေါ့အဲ့လိုမျိုးပြန်သုံးသပ်မိပါတယ်ဟုတ်စီရသားလိုက်ကကျွန်တော်နာမည်အရင်ပြကျွန်တော်ကျောင်းနာမည်ရလဲစီရသားလိုက်ပါတော့စီရသားလိုက်ဖြစ်လာတဲ့ပုံစံလေးကကျွန်တော်နာမည်ကတောက်ကြတာဒါပေမဲ့ဟိုဖုံးဖုံးကတန်းထိုက်လို့ပြတာအမေကအဲ့ခေတ်တုန်းကအဲနာမည်နည်းနည်းရှီမှခင်မိတယ်ဆိုပြီးတော့ကျွန်တော်ခေတ်တုန်းကပေါ့နော်ဟောစီရဆိုထည့်လိုက်စီရသားလိုက်ဖြစ်သွားအဲအဲ့တော့စီရသားလိုက်နာမည်လဲကျွန်တော်ကျောင်းနဲ့တက်တယ်အဲနောက်ဆုံးအကုန်လုံးဒီမှတ်ပွင့်နာမည်ကဆိုတော့စီရသားလိုက်ပေါ့နော်အဲအနုပညာလို့တဲ့စလို့တဲ့ခါကျတော့လည်းအလိုပေါ့အမေကနိုင်ငံခြားပြန်လာတဲ့ခါမှာအဲ့ဒီမဲ့ဆယ်တန်းအောင်ရင်ဘာမှအလိုစိတ်လေးနေမှာဆိုဘာလေးလုပ်ချင်တယ်လို့မျိုးကျွန်တော်တော့ loss အဲ့တော့ဘာမှသိစိတ်မဝင်တော့ရုပ်ရှင်ပဲကြည့်ဖြစ်တဲ့ခါကျတော့မင်းတော့ရုပ်ရှင်ကြည့်တာပဲအဲ့ဒါဆိုရင်လည်းရုပ်ရှင်ရိုက်မှာတဲ့အဲ့တော့ကျွန်တော်ကိုစိုးသူအရင်အားကြားတဲ့အချိန်မှာအားကိုစိုးသူလို့ဖြစ်မှာဆိုတော့ကျွန်တော်ရိုက်မယ်ပေါ့ခလေးဆိုခလေးရိုက်အဲ့ဒါနဲ့ဘာမှအစီအစဉ်မရှိပဲနဲ့ကျွန်တော်တို့အဲဘယ်လိုပြောမလဲပွင့်တော့ပန်းပိုင်းမွေးပါစေဆိုတဲ့ဇလန်းတို့လေးကိုတီပီမှာစရိုက်ဖြစ်တယ်ဗျာအဲအဲဇလန်းတို့လေးရိုက်မယ်ဆောင်အမေအပစံထည့်ပြီးတော့အလူငွေထည့်လိုက်တော့နော်အဲဇလန်းတို့လေးဖြစ်မြောက်ဖို့အလူငွေထည့်ပြီးတော့နာမည်ကအလူငွေရိုးရမကောင်းမလဲမသိဘူးနုပညာနာမည်ဆိုတာနားမလဲဇီယန်ထိုက်ဆိုတဲ့နာမည်အရင်ကစရိုက်ဖြစ်တဲ့အချိန်မှာအဲဇလန်းတို့လေးစပြီးပေါက်သွားမိုးရွာတော့ရိုက်ခဲ့မမေ့ရဘူးနော်အဲမိုးရွာတော့ရိုက်ဖြစ်တော့အဲရလေးပေါက်သွားတဲ့ခါကျလူရအကုန်လုံးဇီယန်ထိုက်တိသွားတော့ဟောဦးရအဲရလေးနဲ့ပဲကျွန်တော် VCD တွေရိုက်တယ်အဲနောက်ကျွန်တော်အဲလေးပြတကောင်းရင်ခုနဆိုရင်ကျွန်တော်ဇီယန်ထိုက်နာမည်နဲ့ပဲအဲမမေ့ရကိုကိုဒွေးပေါ့နော်ကိုသားရောဒွေးရယ်ဆုမြတ်သူစားရယ်အဲအဲကျွန်တော်အဲဒွေးနဲ့ဆုမြတ်သူစားရယ်တမီတင်းရက်နဲ့အဲသူနဲ့ကျွန်တော်နဲ့အဲ့လိုပြန်ချစ်ဖို့ဆိုကျွန်တော်အဲ့လိုနေရာတွေစကန်မင်းသားအငင်းနေရာတွေဇီယန်တိုင်းနာမည်စပြီးတော့ရိုက်ဖြစ်တယ်သူကအဲဇီယန်တိုင်းဇီယန်တိုင်းဖြစ်တယ်ပေါ့နော်အဲအဲ့တော့အဲ့မှာဖုံးဘိုင်းကိုတိုင်းနဲ့ခင်သွားတော့အဲနဲ့ကိုတိုင်းအဖုံးဖုံးကြောင်းရှိရယ်သူကိုယ်ကဖုံးဖုံးနဲ့ချောင်းဝဆရာတော်ဖရာကြီးတဲ့အဲကျွန်တော်လိုက်ဖုံးနဲ့ချောင်းဖုံးကိုချစ်ပေါ့ရန်အလိုအနိကအနေပြတဲ့ခါကျဖုံဖုံရဲ့အလိုပွဲတွေအကုန်တက်ဖြစ်တဲ့ခါကျတော့ဖုံဖုံကအမြဲတမ်းဖုံဖုံရဲ့ဝေယဝတ်ဆက်အကုန်လိုက်လုပ်ပေးဖြစ်တယ်ဖုံဖုံပြောပြကိုသားရတယ်သူလဲအရင်တော့ထင်းနေဘဝကနေတော့ဒွေးဆိုတဲ့နာမည်လေးကိုချောင်းဝဆရာတော်ဖခင်ပြောင်းပေးလိုက်တာတဲ့အဲ့ဒါနဲ့မင်းလဲတဲ့ဟိုအောင်ဖြူစေနာမည်ရဲ့သိရှိနေတယ်ကွာတဲ့ဖုံဖုံမေးကြည့်ဆိုတဲ့အဲ့ဒါအခုသားအကြံပေးတာနဲ့ okay လို့ကျွန်တော်ကဖုံဖုံရှောက်တယ်ဖုံဖုံကျွန်တော်ကနာမည်ရွေးပေးတယ်နောက်ပိုင်းကျတော့တော်ပါပြည့်တဲ့မင်းဟိုဖြစ်တယ်အဓိကကလူမှတ်မှုကိုလွယ်တယ်မင်းအဲ့ဒါနေနံလည်းကြိုက်တော့အောင်နဲ့တောက်ကြလာဆိုနေနံကြိုက်အောင်တတိလို့ပေးလိုက်ဆိုပြီးတော့အဲတတိနဲ့အဲ့ရနဲ့စပြီးတော့ဇီယန်နဲ့ရနေပြီးတော့တိရစ္ဆာန်နာမည်တတိဆိုပြီးတော့ပြောင်းပြတ်သွားတယ်။အဲ့ရခုနပြောလို့ကျွန်တော်အဲတတိနဲ့လည်းရိုက်ဖြစ်တဲ့အခါမှာတတိကနောက်ပိုင်းပေါ့နော်။ဇီယန်နဲ့အဲ VCD တွေရိုက်လာတဲ့အချိန်ကအာတတိလို့နာမည်ပြောင်းလိုက်တဲ့အချိန်မှာအဲလူကတော့အဲ့လိုဇီယန်နဲ့ရတယောက်တတိရတယောက်လို့ထင်တယ်။ဇီယန်နဲ့ထိုက်ကြချိုချိုတန်းတိုင်းမောင်လာလို့ထင်တယ်။အဲတခါလဲကျွန်တော်ရှင်းပြလိုက်ပါမယ်။ချိုချိုတန်းတိုင်းကျွန်တော်လည်းဘာမှမတော်ပါဘူး။အဲအဲ့တော့ချိုချိုတန်းတိုင်းဆိုအဲ TV မှာအဲနိုင်ငံတော်ချင်းဟွာလေးချင်းစုံနေကြပါတော့။အဲမိုးနှချင်းနေဆိုရင်လည်းပေါက်လာချိုချိုတန်းတိုင်းဆိုတာ။အဲကျွန်တော်ကဇီယန်နဲ့ထိုက်ဆိုသူတို့အမြင်နဲ့မေးမောင်နှမလာဆိုအဲတဘာမှမတော်ပါဘူးဆိုတော့ကျွန်တော်ရှင်းပြလိုက်တာပါ။အဲအဲ့လိုပေါ့ဇီယန်နဲ့ထိုက်လူတိလာတဲ့အချိန်မှာကျွန်တော် VCD တွေရိုက်ဖြစ်တယ်ဗျ။ရိုက်ဖြစ်တော့အဲ့လိုတစ်ပတ်တတိ
သူစကားရိုက်တဲ့ခါမှာစကားတယောက်ဒီ visa တယောက်ကိုထင်တယ်အဲနောက်ပိုင်းကျတော့ visa ရိုက်လာများတဲ့ခါကျတော့ဒီရုပ်ရှင်ပေါ့နည်းနည်းလေးပေါ့နော်တိတ်မလှည့်ဖြစ်ဘူးအဲ visa တကအဲ့တော့ visa ခေဆိုကျွန်တော်တချင်းတမှုတို့ဆိုကျွန်တော်တို့အချင်းတစ်ခွေတစ်ခွေလုံးနေကိုတက်ရိုက်ကြတာပေါ့နှစ်ခွေသုံးခွေတက်ရိုက်ကြတဲ့ခါကျရင်အဲ့လိုရုပ်ရှင်ကားကိုအဲ့လိုအဆက်မရိုက်ဖြစ်တဲ့ခါကျနည်းနည်းဝေးသွားတော့ပေါ့ဒါပေမဲ့လည်းအဲ့လို visa ရိုက်လို့လေရုပ်ရှင်လောကလူတွေကစိတ်ဝင်စားတာပေါ့နော်ဟာလာ VCD ကဇယန်းတိုင်းလောက်တာကော်ပြီးရိုက်ကြည့်ရမယ်ဘာဖြစ်လဲညာအဲ့တော့အဲ VCD တရုတ်ဆောင်တာနဲ့ဒီအပြိုင်တရုတ်ဆောင်တာကြောက်ကွာတယ်ဗျာဘယ်လိုကွာလဲဆို VCD ကကျွန်တော်တို့ကဟိုအတန်မပါဘူးကျွန်တော်တို့ကဒီ performance ဒီအရုပ်ကိုပဲလှော်ရအောင်ရုပ်ရှင်ကြတော့ဇက်ကွန်ဆိုင်ကိုကျွန်တော်တို့ငိုရလာဗျာတင်မလားဒီကားကမှငါတော့ဦးကျော်ရင်အသားဦးကျော်ရင်အသားပေါ့ဗျာဥမာဟာငါတော့ဒီမှာဒီကားမှလူဆိုဒီအဲ့လိုဇက်ကွန်ဆိုင်ငိုလို့တကောကျွန်တော်ပြန်အချိန်ယူရတာပေါ့နော်အဲ့တော့အဲ့လိုလေးနည်းနည်းဟာဟာဆိုနောက်ပိုင်းကျွန်တော်လည်းအသက်စဒီလောကရဲ့စောင့်နေတာအတက session နေကြတော့ပဲရှိတယ်နောက်ပြီးတော့ကျွန်တော်မှာဒီအနုပညာလောကောင်းနဲ့ပတ်သက်တဲ့အမျိုးဆိုတာရှိဘူးဒီအနုပညာလောကအတိုင်းဝိုင်းမှာကျွန်တော်အမျိုးမရှိဘူးပြောကြတာကျွန်တော်အမျိုးထဲမှာအနုပညာတမမရှိဘူးပေါ့နော်ကျွန်တော်တယောက်တည်းစောင့်နေတဲ့ခါမှာကျွန်တော်အများကြီးခက်ခဲရှိပါတယ်အဲ့တော့ခုနပြောလို့ကျွန်တော်ကမင်းပြီးရင်ဒါပြီးရင်တော့ဒါလေးလုပ်ပါဟာမင်းတော့ဘယ်တိုက်တာစာရုပ်ချုပ်ခြင်းအဲ့လိုမျိုးလိုက်လုပ်ပြီးမှကျွန်တော်ရဲ့ manager လိုလူမျိုးလည်းမရှိဘူးကျွန်တော်တယောက်တည်းပဲဒီလောကကိုရှောင်နှားရတဲ့ခါမှာခက်ခဲတယ်အများကြီးရှိပါအဲ့တော့ခုနပြောလို့VCD ဘက်ကိုသွားရိုက်ဖြစ်ရင်ဒီရုပ်ရှင်ဘက်ကိုလက်ခံပေးမယ်လို့မရှိတာလို့ပေါ့အဲ့လိုမျိုးတွေကွာဟညီမလေးမေးတော့ခုနကအလောကနည်းနည်းကွာဟသွားတော့ပေါ့ခါကျရုပ်ရှင်ရိုက်ဖြစ်နေ VCD ခါမရိုက်ဖြစ်အဲ့တော့ဟိုဘက်သွားတယ်ဒီဘက်သွားလိုက်နေလွတ်နေတာဟောချတာအဲ့လိုတွေဖြစ်နေတာပါဟုတ်တယ်လွတ်သွားဟုတ်တယ်အဲ့လိုတွေအများကြီးပါတယ်ဟုတ်ဆိုတော့ကိုသားကြီးကလည်းဘယ်လိုမှမပြရရှိပါလဲမမရကျွန်တော်ကိုသားကြီးဆိုကျွန်တော်တကယ်အကူတယောက်လို့ပါပဲနောက်ပြီးကျွန်တော်ဟိုကနဲ့ဇွမ်းလမ်းဝင်လို့ပါလို့ဆိုကျွန်တော်နဲ့ဒါကူတချောင်းနဲ့ပေါ့နော်ကဲမစီဘက်စိမ့်ဘက်တီပေါ့သူစကိုသားရောအရင် crazy ဖြစ်တာအဲ့တုန်းကကိုသားနဲ့ကျွန်တော်နဲ့ခင်တယ်အရင်ခင်မှုမယ်ခုနပြောချောင်းကဘုံချောင်းသွားတဲ့ခါကျရင်အတူတူသွားပြတယ်နောက်ပြီးသူထင်လင်းကနေကိုသားကြီးဆိုပြီးတော့အဲ့လိုဒွေးဆိုရိုက်တဲ့အချိန်မှာကျွန်တော်သူ့ရှူတယ်တော်တော်ကြည့်ဖြစ်တယ်ပေါ့နော်အဲအဲ့မှာဘလို့ရင်းနေတယ်အဲ့တရက်ကြတော့ကျွန်တော်ဒီဘက်မှာဟိုရာဇာနေဝင်းနဲ့ကျွန်တော်တို့လူငယ်ကားလေးရိုက်တယ်ဟိုဘက်မှာလည်းကျွန်တော်ဘလို့လက်ခံမိတယ်ဆိုတော့ကိုသားကြီးနဲ့ညီကိုပေါ့နော်မိသားစုကားလေးဆိုင်ကဥပ္ပိတာပေါ့အဲအဲ့ဟာလေးကိုလက်ခံပြတယ်အဲအဲ့ကနကခွာရတဲ့အခါမှာအမှတ်တရဆိုလို့ပါပြောပြခုဘက်ကမှကျွန်တော်ကိုရသားတော့ရိုက်နေတဲ့အချိန်မှာကိုသားရဲ့ထုံးကကျွန်တော်စောင့်နေရတာကျွန်တော်မထင်ဘူးခက်တာကျွန်တော်တို့ကဘယ်လိုပြောမလဲဆိုတော့ဒီဘက်မှာအစုံပန်းချံအဲ့တော့ရွေးအောင်ပါမယ်ဒီဘက်မှာပေါ့ကျွန်တော်ရဲ့ရွေးအောင်ရဲ့ရာဇာနေဝင်ရဲ့၃ယောက်ကတကယ်၃ယောက်ဒီလိုဇံမျိုးတွေမှာရှောက်လေကြတယ်ခံရတဲ့ခါကျတော့၃ယောက်အတွေ့ရှောက်သွားတယ်အဲဒီဘက်မှာလည်းကန်ဆိုးကျွန်တော်ဘယ်လိုသွားကြည့်အောင်လဲဆိုတော့အဲကျွန်တော်ဒီ TV game ဟိုเสียมาเองนะไอ้พ่อถอดไอ้ไอ้มาตัวมีตาสุทมินวายนี่เออจนลามาทมินซ่าเลยอ่ะไอ้ตรงนั้นจนไอ้ก้านเราออกไม้ไม่ตําอูกูตาเยอะฉิซุนญีเตี่ยวเนี่ยแหละปาวนอ่ะเออตุญีเลยตัวเบ้กันเลยแท้ไปจุยมาอคันอูจนมาป้าตูย้ายลงเนี่ยตัวตูละเพ็ดไม่ย้ายจริงเออตัวจนเราก็เสิมซูดังแม้รู้เยอะมั้ยส่องเนี่ยละบ่เนาะกูตาเยอะเปลี่ยนส่องเนี่ยละอภิเผ็ดขึ้นละจนเราเลยชูติงโฮบะชูติงอ่ะเลยเปลี่ยนตั้วลงไม่อ่ะโฮบะมากูยาซานี้เนี่ยขึ้นในคาจ้ะတော့ဟိုဘမင်းဒီဘမင်းဘာမှပြဿနာမရှိတော့ညာလေဟိုနည်းနည်းပေါ့နော်ဟာမင်းကဟိုဘက်ကြတော့သူအစိုးစောသွားဒီဘက်ကကြာစောစောမလာအဲ့လိုတွေဖြစ်တာဟိုဘက်ထမင်းစားနာနေတိုင်းဒီဘက်ကထမင်းစင်းနာလာတဲ့ကောင်ထမင်းစားလို့မရိုက်မရတော့ဟိုဘက်ကပြန်သွားတဲ့ကောင်ဒီဘက်ပြန်စားပြီဆိုတော့ဟိုဘက်ကတခါပြန်ထွက်လို့မရအဲ့လိုမျိုးအခက်အခဲလေးနဲ့အမှတ်တရတွေတော့ရှိပါဒါပေမဲ့တခုကျွန်တော်ချစ်ဖို့ကောင်းတာအဲ့ကိုသားကြီးကကျွန်တော်လေးလေးလေးစားရတယ်ပေါ့နော်သူကဘာချစ်ဖို့ကောင်းလဲဆိုတော့အဲ့အခန်းကိုသူကကျွန်တော်အပေါ်မှာအဲ့လိုပေါ့ဟာသူကစိတ်စိုးတယ်လို့တော့မဟုတ်ဘူးဟာသူမလာတဲ့ခါကျတော့စိတ်တူတာပေါ့နော်အဲ့လိုမျိုးလေးစိတ်ရှိနေကမှာ तू ချစ်ရမယ်အခမ်းပေါ့နော် तू ချစ်ပြီးဘဲကင်လေးထည့်ပေးရမယ် तू ညီလေးချစ်တော့မတန် तू အရင်ယူဆိုင်အဲ့ရလေး तू ရိုက်ရ तू အဲ့မျိုးကိုထည့်မရရင် तू မရိုက်ဘူးပေါ့နော်အဲ့ဒီဘဲကင်ကိုကျွန်မမရအဲ့ဘဲကင်ကကျွန်တော်ကားပီးကန်နေသည့်3-4ရက်လောက်ဝယ်ဝယ်လာ तू မှုမဖြစ်မချင်းမရိုက်ဘူးပေါ့နော် तू အဲ့လိုမျိုးလေးပေါ့အဲ့ခုနပြအမှတ်တရလည်းအဲ့လိုလေးရှိပါ तू ခုနပြောဒီ तू ရဲ့ညီပေါ်မှာထားတဲ့စိတ်ကလေးမဖြစ်မချင်း तू အဲ့လိုမျိုးလေးမရိုက်ဘူးခုဘက်မှာလည်းနောက်ဆုံးတော့ဘာဖြစ်သွားလဲဒီဘက်မှာကျွန်တော်မပါလိုက်ခံနေ तू ရိုက်တယ်ဟိုဘက်မှာလည်းကျွန်တော်ပြီးလဲပြောဒီဘက်လုံးဝကျွန်တော်ရောက်တဲ့အချိန်မှာအဲ့သမင်းစားတဲ့ခံလေးသူပြန်ရတဲ့အချိန်မှာကျွန်တော်လည်းအကိုလို့ sorry ပါလားကျွန်တော်တောင်းမနာသူအဲ့ဆိုအဲ့တော့သူဘာမှမတော်ပြောပြုံးပြုံးပြုံးကိုသားရဲ့အဲ့တစ်ခုချစ်ပေါ်တော့တော့ဖမ်းစိတ်တော့မထားဘူးပေါ့နော်ဒါတေချာတော့သူဘယ်အလုံးဆိုတော့တေချာလုတ်စီခြင်းနဲ့စိတ်ကလေးရှိတယ်ဗျအဲ့ရလေးကကိုသားနဲ့ပတ်သက်တဲ့ကျွန်တော်မှတ်တရလေးတွေပါ